မြန်လာပါရှင်နိုင်ငံတကာမြန်မာသတင်း PNA ရဲ့ဒီကနေ့ဇူလိုင်လ14ရက်နေ့အပတ်လွတ်အစီအစဉ်ကိုစတင်နေပါပြီ။ဒီစီဇန်ကတော့တိုင်းသာဒေတာရိတွေကသတင်းတွေ၊တိုင်းသာတွေရဲ့အပတ်နဲ့အမြင်တွေကိုဆူစည်တင်ဆက်ထားတာဖြစ်ပါတယ်။နေရှင်မြန်မာစံတော်ချိန်ညနေ8:15မိနစ်ကနေ8:00ခွဲအထိလိုင်းတူ6မီတာ19.3မှ83မကဖမ်းယူထားနိုင်ပါတယ်။ကျွန်မအာမီပါ ဒီနေ့မှကြားကြရတဲ့သတင်းတွေကတော့ကလေးမျိုးတာမိုင်းမှာစစ်ကောင်စီတပ်ဖွဲ့နဲ့ချင်းကာကွယ်ရေးတပ်ဖွဲ့တွေအကြားတိုက်ပွဲပြင်းထန်ခဲ့ပါရယ်ဖေခုံမှာတော့စစ်ကောင်စီတပ်ဖွဲ့တပ်ဖွဲ့ကိုဖေခုံ PDF ကဝန်ရောက်တိုက်ခိုက်ခဲ့ပါရယ်သတင်းတော်တွေတဲမှာတော့စစ်ကောင်စီရဲ့လူမျိုးတုံးတပ်ဖြတ်မှုတွေအတွေ့အယဉ်နိုင်အောင်ကြိုးပမ်းသွားမယ်လို့ AAPP နိုင်ငံရဲ့အကြီးအကဲများကကိုယ်ကြီးစောင်းရှောက်ရဲ့အသင်းကပြောလိုက်ပါရယ် ကရင်းတီနဲ့ဖဲခုံမှာတော့ NLD လွတ်တော်ကိုယ်စားလှယ်အပါဝင်လူ6ယောက်ကိုတပ်သက်တကြွန်းထောင်ဒဏ်တွေချမှတ်ခဲ့ပါတယ်။ရှမ်းပြည်နယ်တောင်ပိုင်းမူးနေမှာတော့စစ်ကောင်စီတပ်ကဒေသခံတွေကိုပြည်သူစစ်ဖွဲ့စည်းဖို့ခေါ်ယူနေတဲ့အကြောင်းတွေကိုစူးစီးတင်ဆက်ပေးထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမုံကနေတင်ဆက်သွားမှာပါရှင်။ ကိုင်းတိုင်းကလေးမြို့နယ်တောင်ပိုင်းဒေတာမှာစစ်ကောင်စီတပ်ဖွဲ့နဲ့ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တို့အကြားတိုက်ပွဲအပြင်းထန်ဖြစ်ပွားခဲ့ကြပြီးဇူလိုင်လ၁၇ရက်နေ့ကနေ၇၃ရက်နေ့ထိ၃ရက်တာကာလအတွင်းမှာစစ်ကောင်စီတပ်ဖွဲ့ဘက်ကအယောက်၅၀နီးပါးတေဆုံးတယ်လို့ IDF ကလေးတပ်ဖွဲ့ကထုတ်ပြန်ထားပါတယ်။ကလေးမြို့နယ်တောင်ပိုင်းရန်ကြီးအောင်ချေးရွာမှာတတ်ဆဲထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်အန်းနေရခံကာဇူလိုင်လ၁၇ရက်နေ့မှာကလေးနှတ်ချောင်းဖလံကလမဘပေါ်မှာရှိဟာခလီချေးရွာဘက်ကိုဝင်ရောက်လာစဉ်ပြည်သူ့ကာကွယ်ရေးပူးပေါင်း ပွဲလည်းနဲ့တိုက်ပွဲစတင်ဖြစ်ပွားခဲ့ကြပြီးအဲ့ဒီတိုက်ပွဲမှာစစ်ကောင်စီဘက်က3ရောက်တေစုံခဲ့ပါတယ်ဇူလိုင်လ7ရက်နေ့မှာတော့စစ်ကောင်စီတပ်ဖွဲ့ကဟာခလီကြီးရွာမြောက်ဘက်ကိုအင်းစိန်ရွာတည့်နဲ့စီတာရွာဂျားမှာပူပေါင်းကာကွယ်ရေးတပ်ဖွဲ့ကဂျားဖြတ်တိုက်ခိုက်ရာမှာ သသသပ်က်ခ်ပာတ်တသ်မ်သ်က်ကပကခက်သ်တ်ခစစက်လနာကစခောပ်ကကတင်ရှတ်ပ်ကမတတကသသခတကပခသ်သသကခခ်စ်ပခ်စနစခခကအ်ပည်။ စားတဲ့ဘူးပောင်းမှာမိတက်ဖွဲတွေပါဝင်ခဲ့ကြတာဖြစ်ပြီး PDF ကလေးရဲ့ရဲပေါ်တူနဲ့ CNDF voice code တက်ဖွဲကရဲပေါ်တူယောက်ကြဆောင်ခဲ့တယ်လို့သိရပါတယ် ဖေခုံမြို့ဆောင်နန်းခေကြီးရွာနာမှာတက်ဆွဲထားတဲ့စစ်ကောင်စီတက်ကိုဖေခုံ PDF အဖွဲ့ကဇူလိုင်လ17ရက်နေ့မှာဝင်ရောက်တိုက်ခိုက်ခဲ့ပြီးစစ်ကောင်စီဘက်ကငြားရောက်퇴송ခဲ့တယ်လို့ဖေခုံ PDF တာဝန်ရှိသူတယောက်ကပြောပါရတယ်။တနေ့ကြာတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်ကလက်နက်ကြီးတွေနဲ့ပစ်ခတ်မှုတွေလည်းရှိခဲ့တယ်လို့သိရပါရတယ်။ဆောင်နန်းခေကြီးရွာနာမှာပြီးခဲ့တဲ့မေလကလေးကစစ်ကောင်စီတက်ကတက်ဆွဲထားတာဖြစ်ပါရတယ်။တက်ဆွဲထားတဲ့စစ်ကောင်စီတက်ကိုဂရီနီဒေသခံက ហើយပြူပောင်းဌက်ဖွဲတွေကမကြာခဏတွားရောက်ပြစ်ခတ်မှုတွေရှိနေခဲ့ပါ रे ဆောင်းနှန်းခဲကြီးရွာကနေအိမ်တွေလည်းရွာလုံးကျွတ်နေပါမိရှုခံခဲ့ရတဲ့အတွက်ဒေသခံတွေစိတ်ပိရှောင်နေကြပြီးလက်ရှိအချိန်ထိနေရက်ကိုပြန်နိုင်ခြင်းမရှိသေးပါဘူးရှင် နဖက်တိုက်ပွဲအတွင်းပြည်သူလူထုအတွက်လုံခြုံတဲ့ဈာခခံနေမြေတိဆောက်ရေးနဲ့လေယာဉ်မှပြန်တန်းရနေမြေတွေပေါ်ထွက်လာရတဲ့အတွက်နိုင်ငံတကာအဖွဲ့အစည်းတွေအပြင်ခုခံဒေါ်လာတူတွေနဲ့ပူပောင်ပြီးဂျိုပါနှုတ်ဆောင်သွားမယ်လို့ကင်ယူကြောက်ជីမြုပ်နယ်ကထုတ်ပြန်ထားပါတဲ့ကင်ယူညောင်လေးပြင်ခိုင်တပ်မသုံးနယ်မြေကြောက်ជីမြုပ်နယ်နဲ့မုံမြုပ်နယ်အတွင်းမှာ စိကောင်စီတိုက်ရแยနေမြေကျូចောင်ဝင်ရောက်ပြီးစစ်ရေးလို့ဆောင်နေတဲ့အတွက်ကြောင့်နေမြေခံကေမျိုးတလူမြောက်ရီတပ်မတော်က एनएल တပ်မဟာတုံနဲ့ထီတွိတ်တိုက်ပွဲတွေဆက်လက်ဖြစ်ပွားနေတာပါစိကောင်စီတပ်ဟာတိုက်ပွဲတွင်ရက်သားပြည်သူတွေရဲ့ကြေးရွာနေရင်တွေအပေါ်တဲ့နေကြီးတွေနဲ့ရွေချက်ရှိရှိပြင်းမှထားတိုက်ခိုက်တာတွေလေရင်တွေနဲ့ဘုံကျဲတိုက်ခိုက်တာတွေပြုလုပ်လဲရှိနေပြီးတိုင်းပြည်ရဲ့တဏ္ဏတလျားနေမြေအဝန်ဝိုင်းအလုံးကိုရက်ဆက်မှုတပ်ဖြတ်မှုညံပန်းနေဆက်မှု စာတ si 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 yes ီတိ na, ု့နဲ့နိုင်ငံဆိုင်အကျံဖက်ပေါ်လစီကိုချမှတ်ပြီးလို့ဆောင်နေတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်အခုလိုနိုင်ငံဆိုင်အကျံဖက်လှုပ်ရက်ကိုနိုင်ငံရဲ့စနစ်တရအဖြစ်ပြဋ္ဌာန်းကျင့်သုံးနေတဲ့စစ်ကောင်စီကိုပြတူလူထုတွေလက်ထဲကန်ခုခနိုင်တဲ့ဒိုင်းတူပြည်သားတွေအချင်းချင်းရိုင်းပင်လက်တဲကြပြီးစီလုံးညံ့ညွတ်စွာနဲ့ရည်တည်တုံ့ပြန်ချဖို့ကြံယူကြောက်ကြည့်မြုပ်နေကတိုက်တွန်းထားပါတယ်တဲ့စစ်ကောင်စီတရလှုပ်ရက်တွေကြောင့်ရွက်ရွာအိုးအိမ်တွေပြည့်ခွာထွက်ပြေးတိန်းဆောင်နေရတာတွေ ကလေးငယ်တွေစတင်နိုင်မှုအခွင့်အရေးပြက်ွက်နေတာတွေအသက်မွေးဝမ်းကြောင်းလုပ်ငန်းတွေပြည့်စည်တာတွေအထမအစေခိုင်းတာငွေကြေးကောက်ယူတာပုံကလိကပိုင်းပြည့်စည်တဲ့ညို့တာနဲ့လူခွင့်ရင်းဆုံးရှုံးတာတွေဖြစ်ပွားလဲရှိနေတယ်လို့ကေအန်ယူကြောက်ကြည့်မြုပ်နေကဆိုပါတယ်ဒါကြောင့်ပြည်သူလူထုအတွက်လုံခြုံတဲ့ဈာခခံနေမြင်းတိဆောက်ရင်းနဲ့လေရင်မပြန်တန်းရနိုင်မြေတွေပေါ်ထွက်လာရတဲ့နိုင်ငံတကာအဖွဲ့အစည်းတွေအပြင်ခုခံတော်လှန်သူတွေနဲ့ဖူးတွဲပြီးစစ်ကောင်စီနဲ့ရေးပေါ်လူဒါချင်းဆန္ဒမှုဆိုင်ရာဆွေးနွေးညှိနှိုင်းမှုတွေပြုလုပ်ခြင်းဖြင့် ဒီဒူလုံချုပ်မှုရှိဖို့ဂျိုပန်လုတ်ဆောင်돠ရမယ်လို့ BNU ကြောက်ကြီးမြို့နယ်ကထုတ်ပြန်ထားပါဗျာအခုနားစင်ခေရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချင်းည9:15မိနစ်ကနေ9:00အထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ် ဆက်ပြီးတည်နှောရဲကိုတင်ဆက်ပေးသွားမှာပါ။အာနာသိန်းစစ်အုပ်စုကအယက်သားပြည်သူတွေကိုပြစ်မှတ်ထားတိုက်ခိုက်တာလူမျိုးတုံးတပ်ဖြတ်တာတွေကျူးလွန်ခဲ့တဲ့အတွက်အရေးယူနိုင်ဖို့တိုးပန်းသွားမယ်လို့နိုင်ငံရဲ့အကြီးအကဲများကကိုကြီးစောင်းရှောက်ရဲ့အတင် AABP ကပြောပါရစ်။အသေးစိတ်ကိုတန်လွင် Time သတင်းဌာနကကိုอาသိကပြောပြပေးပါထားပါရစ်။နိုင်ငံရဲ့အကြီးအကဲများကိုကြီးစောင်းရှောက်ရဲ့အတင် AABP ဟာစစ်တပ်အာနာသိန်းနဲ့ကလအတွင်းကျူးလွန်ခဲ့တဲ့ပြစ်မှုတွေအတွက် စိအော့စုတော်ဝန်ခံရမယ့်ရာဇဝမှုကိများအစိရင်ခင်စာကိုပြီးခဲ့တဲ့ဇူလိုင်လ6ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်။အင်္ဂလိပ်ညမနက်ပိုင်းမှာထုတ်ဝေင်ခဲ့တဲ့အဲ့ဒီစိရင်ခင်စာမှာတော့စစ်ကောင်စီတပ်ဟာလူသားမျိုးနွယ်အပေါ်အစုလိုက်အပြုံလိုက်တက်ပြတ်မှုပေါင်း1900กว่าကျွလွန်ခဲ့တယ်လို့ဆိုထားပါတယ်။အဲ့ဒီတက်ပြတ်မှုတွေမှာစစ်ကောင်စီလက်အောက်ခံတမတမ44တမ86တမ98တို့ပါဝင်ပတ်သက်နေတယ်လို့စိအော့စုဟာအစုလိုက်အပြုံလိုက်တက်ပြတ်မှုတွေကိုပါကျွလွန်ခဲ့တယ်လို့ထုတ်ပြန်ထားပါတယ်။ အခုလို့ဆီအဆုကျူးလွန်ခဲ့တဲ့ပြမှုတွေအတော့အပီပီဆိုင်ရာရစွမှုတရားရုံး ICC မှာအရေးယူနိုင်ဖို့โจပန်းဆောင်ရတော့မယ်လို့နိုင်ငံရဲ့ချိန်သားများကုနီဆောက်ရှောက်ရဲ့အတင် AABB တာဝန်ခံတူဦးကပြောပါရတယ်။ကျွန်တော်နိုင်ငံမှာ KSS ဒီစစ်အာဏာရှင်တွေကဒီပြည်ထောင်ရနေပြီးတော့ကင်းလုခွင့်ဟိုရနေခဲ့တဲ့ရနေခဲ့တာဖြစ်တယ်။ပြည်ထောင်ပေးခံရခြင်းရနေပြီးတော့ကင်းလုခွင့်ရနေတယ်လေဆိုတော့တရားဥပဒေစုံမုံမှုမရှိဘူးစစ်တပ်ကတိုင်းပြည်ရဲ့အာ တမ်းပြည်ရဲ့အာဏာကိုအလုံးစုံချုပ်ကိုင်ထားတဲ့တမ်းတမ်းပြည်ထဲမှာရှိတဲ့ဒီတရားစင်ကြီးရန်တရားကြီးတစ်ခုလုံးကိုသူတို့ကချုပ်ကိုင်ထားတယ်။ဒါကြောင့်ဒီတရားဥပဒေစုံမုံပြန်လေတိဆောက်ဖို့အတွက်ဒီစစ်တက်ကိုနိုင်ငံရေးမှအဲပအဝင်ပတ်သက်မှုကိုဖော်ရှားဖို့အရန်ကိုလူခွေချိုးပေါမှုတွေမတရားနှိမ်ပက်နှိပ်စက်မှုတွေကိုအဲဒါတွေကိုကျွန်တော်တို့ ICC လိုနေရာလုံးမှာအပြစ်ပေးအရေးယူတာတွေအဲလုံလို့ရမှာပါเนาะတကယ် AAPP ကထုတ်ပြန်ထားတဲ့အစီရင်ခံစာမှာတော့စစ်အုပ်စုဟာဖန်ဆီးထားသူတွေကို ကလအကြာကြီးတယောက်ရေတီးတန်းချုပ်ထားတာပြန်တို့ပြီးနောက်တစ်ချိန်ထပ်မံဖန်းစီတာတွေအပြင်လေအင်အားတွေပေါ်နှိပ်ဆက်မှုတွေကျူးလွန်ခဲ့တယ်လို့ဖော်ပြထားပါဗျလူသားမျိုးနေတွေအပေါ်ကျူးလွန်ခဲ့တဲ့ရာဆိုးမှုတွေအတွက်စစ်အုပ်စုခေါင်းဆောင်တွေအပြင်တာဝန်သက်သားတွေပါတာဝန်ခံရမယ်လို့နိုင်ငံရဲ့ရှင်းသားမြတ်ကွနီစော့ရှော့ရေးအသင်း AFP ကဆိုပါတယ်နိုင်ငံရဲ့ရှင်းသားမြတ်ကွနီစော့ရှော့ရေးအသင်း AFP ဟာစစ်တပ်အနာသိမ်းပြီးတဲ့နောက်စစ်အုပ်စုကျူးလွန်နေတဲ့လူအခွင့်ရေးချိုးဖောက်မှုတွေလူမျိုးတုံးတတ်ဖြတ်မှုတွေ newsline များ fancy တက်ဖြတ်ခံရတဲ့အခြေအနေတွေကိုစာရင်းပြုစုပြီးအချက်အလက်တွေထုတ်ပြန်နေတဲ့အဖွဲ့အစည်းတစ်ခုဖြစ်ပါတယ်။နိုင်ငံတကာယာဆမှုတရားရုံး ICC ကိုမြန်မာနိုင်ငံအခြေအနေကိုလွှဲပြောင်းပေးဖို့တောင်းဆိုမှုတွေအချင်းချင်းရှေ့ခဲ့ပေမဲ့လုံခြုံရေးကောင်စီဆုံးဖြတ်ချက်လိုအပ်တာကြောင့်တရုတ်နဲ့ရုရှားနိုင်ငံတွေရဲ့ဗီဒီယိုအနာသုံးပယ်ချမှုကိုခံတာရပါတယ်။ စတက်ကအာနာတဲပီနာကိုဖဲခုံမျိုးနဲ့အတွဲအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီကလွတ်တော်ကိုယ်စားလှယ်တရာအပါဝင်လူ6ယောက်ဟာပုံမှန်အမျိုးမျိုးနဲ့ထောင်ဒဏ်တသက်တကျချခံလိုက်ရတယ်လို့တိုးတက်သောဂရီနီပြီးတုအာစု PKPF ကပြောပါရယ်ဒီကြောင်းကိုတော့ Ganarawaddy Time သတင်းဌာနကမော်ဦးမြကစူးစီးတင်ဆက်ပေးထားပါရယ်ခရီနီပြည်နယ်ထမ်းမှအာနာတဲပီနာပိုင်းတသက်တကျထောင်ချခံရတဲ့လူ6ဦးရှိသွားပြီလို့ တိုတဲတော့ခရီနီပီတုအင်အားစု PKPF တာဝရှိတူတူကပြောပါတယ်အာဒီလိုထောက်ကစ်ချိုဆရာရဲ့အထဲမှာလို့မှတ်ရပါတယ်ဖေခုံညနဲ့ဒီတူတို့မှာပြပါရောနော်အာပိတံပိတံတရပါတယ်လို့တော့အမအူပိတဲ့အောင်နဲ့အတူဖေခုံညနဲ့အတွဲကမောင်တက်မောင်လူဆိုတူနူဟာလဲတဲ့ချိန်ထဲမှာဖန်ခခံရတဲ့အတွက်၃ရလ ongo စစ်ကောက်စီကားတရားဆွဲပြီး ထောင်ဒံတတက်တကြုံအမိတ်ချမှတ်ထားတယ်လို့သိရပါဗယ်ဥပိတေအာဟာ2020ရွေးကောက်ပွဲမှာဖက်ခုံတတုလူတော်ကိုဇလဲနေရကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီကလည်းဝေယရွှင်ပြိုင်ပြီးအနိုင်ရရှိခဲ့သူဖြစ်ပါတယ်စစ်ကောင်စီကဖက်စီပြီးထောင်ဒံတတက်တကြုံချမှတ်ထားတဲ့သူတို့တော်ဥဟာအာနာတေပြည်နောက်ပိုင်းစစ်အာဏာရှင်ဆက်ကြေးမှာတက်ကြလှရှားခဲ့သူတွေဖြစ်တယ်လို့ဖက်ခုံ PDF တာဝန်ရှိသူတဦးကပြောပါဗယ် မလို့သေဒီအရေးချင်းချင်းတဲ့ခါကျတော့သူဒီဘဲဂုံမြို့နယ်ဥဆောင်တဲ့ဥဆောင်တဲ့နေရာမှာသူကပါတော့ငောင်းဆောင်နေပေါ့ဂျန်တဲ့လူတွေကတော့အဲ့ဒီလူလိုင်းချူလိုဥမောင်းတက်တော့ကတော့ဥပိတေအောင်ရဲ့လူတွေပဲပေါ့သူတို့တော့ဥဟာ2023ခုနှစ်ဇွန်လ30ရက်နေ့ကချန်ပြင်းနဲ့နမ်ဆန်မြို့မှာစစ်ကောက်စီရဲ့ဖက်စီချင်းခံခဲရတာဖြစ်ပါတယ်စစ်ကောက်စီရဲ့ဖက်စီမှုခံရပြီးလူတက်မှုပုံမှားတော့ရနှစ် အပေကုညေမှုပုံမှသတိလေးလည်းနဲ့ဥပဒေပုံမှ6စမတရားအတဲဆက်တွေ့မှုဥပဒေပုံမှ6တိစတဲ့အမှုတွေနဲ့တရားဆွဲဆိုခံခဲ့ရတာဖြစ်ပါတယ်။နှံစတဲ့တရားရောက်ကနေတရားရေးဆိုင်ခဲ့ရပြီးအမိတ်ချခံထားရတာဖြစ်ပါတယ်။လက်ရှိမှာတော့တော်လေးလုံးထောင်မှာထဲတိုင်ထားတယ်လို့သိရပါတယ်။သူတို့အပြင်ဖဲခုံမြင့်နဲ့အတွင်းကမော်လာခုံးကီကော်ရီဦးနဲ့မောင်နိုင်တို့ကိုလည်း ထောက်တမ်းတက်တဲ့တကြုံချမှတ်ခံရပါတယ်သူတို့ကိုစစ်ကောက်စီက ਨੇ 2023ခုနှစ်မတ်လ27ရက်နေ့ကဖက်စစ်ထားပြီးပုံမှန်300နှစ်နဲ့တရားစွဲဆိုထားတယ်လို့နိုင်ငံရေးအကျဉ်းသားများကုညီဆောက်ရှောက်ရင်အသိအေအေပီပီရဲ့ထုတ်ပြန်ချက်အရသိရှိရပါတယ်လက်ရှိချင်းတိခရီနီပြည်မှာစစ်ကောက်စီကတရားစွဲဆိုပြီးထောက်တမ်းချမှတ်ထားသူ140ဦးနဲ့တရားရဆိုင်နေတဲ့ဖြစ်သူ159ဦးရှိတယ်လို့ ဒီကပဖရက်ဇွန်လ6ရက်နေ့ထုတ်ပြန်ချက်အရသိရှိရပါတယ်။ရှမ်းပြည်နယ်တောင်ပိုင်းမူနေမြို့နယ်အတွင်းမှာစိတ်ကောင်စီလက်အောက်ခံမြို့နယ်အုပ်ချုပ်ရေးကောင်စီကနေပြီးတော့ခြေရွာအတွင်ပြည်သူ့ကောက်ွယ်ရေလုံးချိုးရေးတပ်ဖွဲ့ရဲမှဲကိစ္စနဲ့ပတ်သက်ပြီးအစည်းအဝေးခေါ်ပြီးတော့ပြောပါဗျ။ဒါ့အပြင်ခြေရွာထဲမှာရှိတဲ့ပြည်သူလူထုရဲ့စီရင်မှုကိုလည်းကောက်ယူနေပါဗျ။တရင်အသေးစိတ်ကိုတော့ရှမ်းတန်တော်စင်ဝိုင်းတော်သားဆိုင်းဆိုင်လျံကတင်ဆက်ပေးထားပါတယ်ရှင်။ ရှမ်းပြည်တောင်ပိုင်းမုံနေမြို့နယ်ကျေးရွာဒေသများထက်စစ်ကောင်စီလက်အောက်ခံမြို့နယ် सीमा အောက်ချုပ်ရဲကောင်စီကပီတုကာကွယ်ရေးလို့ဆိုပြီးလူထုစည်းရင်ောက်ယူနေပါတယ်မုံနေမြို့နယ်မှာယခုလကစတင်ပြီးပီတုကာကွယ်ရေးနဲ့ပီတုဂျမ်းမာရေးစက်ချင်ဒီအဖွဲ့တွေလို့ဆိုပြီးတော့လူထုနာမည်စည်းရင်ောက်အဖွဲ့ဖွဲ့စည်းထားခိုင်းတယ်လို့ဒေတာခန့်တို့ကရှမ်းစကားနဲ့ယခုလို့ပြောပါတယ် อ่าขาเนี่ยโคเอาหลานว่ากรรมเกษหมายในได้ว่ามันมิ้วแท้มาတော့ကျွန်တော်အသိစိတ်မကြအတိဘူးကျွေဘက်มาဆိုရင်တော့အကုန်လုံးနာမည် SIM တွေကောက်နေပြီအဲပြီးတော့ পিড ုကကွေရေးအဖွဲနဲ့ পিড ုတက်ချီနေအဖွဲဆိုပြီးတော့ဖွဲခိုင်းထားတယ် পিড ုကကွေရေးအဖွဲက পিড ုစစ်လူမျိုးပြောင်းလုပေးมาတို့လက်နဲ့ချပေးတာမျိုးတော့မရှိဘူး မုံနေမြွနဲ့တွင်လူဦးရေစိရင်ကောက်ခြင်းဟာလာမယ့်2023မှာကျင်းပမယ့်ရွေးကောက်ပွဲအတွက်အကြံပြပြီးကောက်နေတယ်လို့ data khan ကပြောပါတယ်။လက်ရှိမှာလည်းမုံနေမြွနဲ့တွင်မြန်မာပြည်အောက်ပိုင်းကလာတဲ့မျက်နှာစင်းတွေအများကြီးရှိတယ်လို့လည်း data khan မြို့သားတူကယခုလိုပြောပါတယ်။ကျွန်တော်တို့မုံနေထဲမှာဆိုရင်မျက်နှာစင်းတွေလည်းအရင်များလာတယ် မိုးနေတဲ့ကောင်ဒီအောက်ပါမပြီဖက်ကနေလာတဲ့လူတွေအများကြီးပဲသူတို့ကမြုပ်ပြင်းနားမှာလာနေကြတာမိုးနေတဲ့ကောင်တလားဆို၂ကျိန်လောက်ဒီမြေမှာပြရလာတဲ့သူတွေရှိတယ်လမ်းလောက်သားတွေမဟုတ်ဘူးဒီတိုင်းရွာတွေမြုပ်ပြင်းတွေမှာလာနေကြတာ ဒါအပြင်မုန်နေမျိုးနယ်ချေးရွာများထက်မှာစပင်းဝဲ YouTube ဖျားယောင်းတူနယ်ဂေါ်သောရောင်းတူတွေလည်းအရင်ကထက်ပုံများလာပြီးအဲ့ဒီတူများကလမ်းလျှောက်ပြီးတွေ့ရဝင်တွေ့ရထက်တားလာနေကြပါတယ်မုန်နေမျိုးနယ်တွင်အာနာသိမ်းပြီးတနစ်ကျော်ကာလအတွင်းမှာဒေတာခန့်တွေမတိတဲ့ညနေစင်းတွေများပြားလာတာကြောင့်ခိုးယူလူရမှုတွေလည်းပုံများလာတယ်လို့ဒေတာခန့်တို့ကယခုလိုပြောပါတယ်။အော်ဂျိုမန်တော့လောက်ဝင်းမှာอยู่နဲ့ဒဲခင်လပ်ကົນစုံကောလင်း ເຂົ້າມາໄຂພັກໄຂແພດເນາະຕະຄູຊູຈົນເດື້ອຍມິ່ນມາຕະຄູໂຕແລ້ວມຍາລະເມນະສິ່ງໂຕແລ້ວມຍາລະພີ່ເດີ້ສະເປນໄວເດອູໂຕຜ່າຍ້ອງໄດ້ອູໂຕແລ້ວມຍາລະອຍິງກະແລ້ວຊິເດພຽງກະສຸຍສາຍແກນໃນຍွာເດຕົ້ລະຕາອຄຸກະລ້ານຊောက်ປີເດເບຕິຍွာປີຕິຍွာຕົ້ລະຫນີຈາກຫມູນେມິ່ນໃນມາເດສິດກອງສີຕັດພွက်ອຽນຊແຮມພີປ່ຽນແລ້ວດູຕ້ອງແຮງກອງສີຊແຮມພີ အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြမစံတော်ချိန်9:15မိနစ်ကနေ9:35မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်